ဒီနေ့ဒါလို့အထင်မသေးနဲ့မင်္ဂလာပါ Sport with Ultras YouTube Channel နဲ့ Facebook Page ကနေအားလုံးကိုပြန်ကြိုဆိုလိုက်ပါတယ်နော်ဒီနေ့လဲကြတာအင်းစိန်သားတွေပါနော်ဆိုတော့အင်းစိန်မျိုးလည်းမသွားရသေးဘူးဆိုတော့အင်းစိန်သားတွေဘောလုံးကြောင်းဘယ်လောက်တိလဲဆိုတာကျွန်တော်တူတူလိုက်ကြည့်မယ်ပါနော်ဆိုတော့အဖြေမှန်ကျွန်တော်စုငွေတောင်းပေးသွားမယ် By the way ဆိုတော့ကျွန်တော်တို့ဒီဗီဒီယိုလေးကို USVPN လေးထားပေးပြီးတော့ကြည့်ပေးဖို့အားလုံးကိုမေတ္တာရက်ခံပါရယ်ဗျပြီးတော့ကျွန်တော်တို့ဗီဒီယိုတွေကြည့်ပွင့်လာတဲ့နေ့မနေပါနဲ့ဆိုတော့ဗီဒီယိုတွေအများကြီးရှိပါတယ်ကျွန်တော်တို့ channel မှာဆိုတော့ subscribe လေးလည်းလှုပ်သွားပေးခဲ့ဖို့မင်းမြေပါနဲ့ဗျာဆိုတော့ကျွန်တော်တို့ insane ကိုသွားလိုက်ရအောင် let's go ကိုမင်္ဂလာပါဟုတ်ကဲ့ဟိုမင်္ဂလာပါလို့ပြန်ရတယ်ဟိုမင်္ဂလာဒီနေ့ကတော့ဟာပေါ့အလှည့်ကျ insane သားတွေပေါ့ဟမ် insane သားတွေဘောလုံးကြောင်းဘယ်လောက်တိလဲဆိုတော့ကျွန်တော် live မေးနေတာဟာဟိုဘောလုံးဝဲတွေပါကြီးကြည့်ဖြစ်လားဘောလုံးဝဲတွေပါကြီးတိလားဆိုမကြည့်တာကြာကြာနောက်ဆုံးဘယ်တော့ကြည့်တာတော်တော်ကြာယူဟုတ်ကဲ့ဘာဘာပြည့်တက်လဲကျွန်တော်အကုန်အားပေးပါတယ်ဟောတာကူးပေါ့နိုင်နေတယ်အခုဘာဘာလုပ်တာလဲဟိုဒါ900ရောင်းတာ900ရောင်းတာโอเคဘောလုံးပွဲတော့စိတ်ဝင်စားတယ်မလားဘောလုံးပွဲတော့ဝင်ရတော့ကြည်ပြည်တယ်ဟုတ်လားမကြည်ပြည်တာကြာဟောโอเคโอเคဒါတော့ဖန်တယောက်နဲ့လာတွေ့တာโอเคသူချက်စီဖာကွာကျွန်တော်တော့ဘယ်ဖန်ရလဲဘောနိုင်နေတယ်အားပေးတယ်သူအားပေးဖန်ပါအားပေးမယ်ကျွန်တော်အားကျွန်တော်မိကုန်းတစ်ခုမေးမယ်ဗျာအခုအဖြစ်မှန်တယ်ဆိုလို့ရှိရင်သတောင်းရမယ်ဗျာနော်โอเคဆိုတော့နာမည်လေးအေးမင်းထွန်းပါ။မောင်အေးမင်းထွန်း။မောင်အေးမင်းထွန်း။ Okay, တွေ့ရတာဝမ်းသာပါ။ Okay ပါ။ဟာ။ဟွာမောင်ကိုထက်အောင်ကိုထက်ကိုရအကော။နဲဝင်းကြော်။ကိုဝင်းကြော်။ Okay, ဒိုလေးတော့ဒီမှာပေါ့။ဒိုလေးနဲ့မက်ဆီနဲ့ဘယ်သူပို့ချိုက်လဲ။ဒိုလေးပါ။ဒိုလေးပို့ချိုက်ကြ။ဒီကိုကျွန်တော်မေးခွန်းရင်မေးလိုက်မယ်နော်။ Arsenal Champion League ရခဲ့တဲ့ခုနဲ့။ Arsenal Champion League ကအဲ့လိုမကြီးနဲ့မကြီးနဲ့မကြီး Arsenal ကမာတော့ကန်ဘာမှရှောက်လုံးနဲ့အာဇင်နယ်ချန်ပီယံတကားမရဘူးချန်ပီယံမရဘူးโอเคโอเคဒါလည်းနဲ့အပိပဲရအဲပရီးမီးယားလေးရအောင်ချန်ပီယံတခုမရဘူးโอเคဒါကြောင့်သက်ဆလိုက်တာပါကျွန်တော်အပိတဲ့အတင်မလို့โอเคမင်းကလာပြီဗျာအကုန်းညောက်တယ်အရင်မယ်လို့တောင်းပေးမယ်ဗျာနော်ဟောရော်နယ်ဒိုနဲ့မက်ဆီနဲ့တည်ရနော်သူတို့ကမ္ဘာဘောလုံးအကောင်းဆုံးစုဘယ်နှကြိမ်စီရထားလဲဖြစ်မယ်တောင်းဆိုတော့ဟောကမ္ဘာမှာဗျာဘောလုံးဒီရောစုဆိုတာတည်မှာကမ္ဘာအကောင်းဆုံးသားသမားစုမက်ဆီဘယ်နှလုံးရထားလဲဒိုလေးဘယ်နှလုံးရထားအဲ့ဒါလေးမှန်ရင်တောင်းရမယ်ဘောလုံးကြီးဘောလုံးငါးချိန်မှန်သွားပြီနောက်နောက်မက်ဆီကသူမရဲ့သူမချမ်းရှိမှာနော်မက်ဆီက9ချိန်9ချိန်ကျွန်တော်အလုံးမသိဘူးဘာသာလဲဟာတယ်မက်ဆီက9ချိန်နဲ့ရော်နယ်ဒို9ချိန်နော်ဆိုဘေးနားလာပြီမှန်ပါဘာအင်းစိန်သားရေနော်ဟုတ်တယ်ဒီနေ့ကကျွန်တော်အင်းစိန်သားရေလိုက်မေးနေအချိန်ပေးလို့ကျေးဇူးပါနောက်ကဲနော်ဟုတ်ကျေးဇူးပါကျေးဇူးပါဟုတ်ကျေးဇူးပါနောက်ကဲမက်ဆီက9လုံးဒိုလေးက9လုံးသေးရလို့လားသေးရပါကျတော့ဘာမှမသိဘူးလို့အမိုးလေးဘုရားမှာနည်းနည်းပါနည်းရတာဘာမှမသိဘူးဆိုနည်းနည်းလေးမားပြီနေသူရယ်โอเคโอเคတော့တောင်းရအောင်နော်တောင်းရအောင်ကားလားနည်းပါတော့တရားလောက်ကြီးโอเคရနောက်တော့တရားရင်ကျွေးလို့ပြောတာတရားရင်ပတ်စံကိုကျွေးရအောင်ကျတော့ခဏတထအောင်ကြီးလဲပါလားโอเคရပါတယ်နေတော့ပြည့်ပြရပါတယ်ပြရဆိုင်ဆိုင်ရတယ်မှာဘာပြောရှင်တယ်လဲဘာဘာတော့မပြောချင်းဘောနောက်ခါကျအဲ့လိုမလိန်တော့ဘူးဘောလို့သိတယ်ဘောမသိမသိဘူးဘောမသိတော့မသိဘူးဒါမှကျွန်တော်ဟိုဒါတော့တယ်တော့ဆိုတော့အင်းစိန်သားတွေရောထင်တော့မသိလို့ပြရတော့ဟုတ်လားမှန်လားအင်းစိန်သားတွေနည်းပြောလိုက်အင်းစိန်သားတွေကိုထင်မသေးနဲ့လို့အင်းစိန်သားတွေကိုထင်မသေးနဲ့ဟာလဲနောက်ကျွန်တော်ကျေးဇူးကျေးဇူးမင်္ဂလာပါကိုမင်္ဂလာပါကိုအိုကေဆိုမင်္ဂလာပါမင်္ဂလာပါဟုတ်တယ်နာမည်လေးဘယ်လိုခေါ်လဲသိလို့ရမှာပါကိုကျွန်တော်နာမည်မောင်းကန်ယားမောင်အားကလေမောင်အားကနည်းနည်းကြဲကြဲပြောပါကွာဒီမှာအေးစီအေးစီအချိန်အော်လို့ရတာဟုတ်ကဲ့ဟိုနာမည်လေးမေးဆက်ပေးလို့ရမှာရှိုင်မင်းထက်ရှိုင်မင်းထက်တဲစုပိုင်တဲစုပိုင်ဒါကပ်ပဲနော်ဟုတ်ကဲ့ပူပူပူမပူပူဟိုအင်းစိန်သားလားဒါထိုင်လေးအေးစီထိုင်ရဟုတ်တယ်အင်းစိန်သားအင်းစိန်သားโอเคကျွန်တော်တို့ဒီနေ့ဟိုအင်းစိန်ကလူတွေဘောလုံးကြောင်းဘယ်လောက်တိလဲကျွန်တော်လိုက်မေးတာဗျာဟိုလိုက်မေးပြီးတော့အဖြေမဲ့စုငွေတောင်းပေးတာဗျာဒီလားအခုအဲ့ဒါစိတ်ဝင်စားလားစိတ်ဝင်စိတ်ဝင်စားတယ်โอเคโอเคဆိုတော့ဒီနေ့ကတော့ဗျာဟိုအဓိကပန်းချန်လာပြီးတော့ဗောနော်ဟိုဘောလုံးနဲ့ပတ်သက်တဲ့မေးခွန်းတွေလိုက်မေးပြီးတော့အဖြစ်မှန်စုငွေတောင်းပေးတယ်ဗောနော်ဆိုတော့ဆိုဘောလုံးတွေကကန်ဖြစ်လားကန်ဖြစ်တယ်တင်ငချင်းဟုတ်လားအားပေးတဲ့တင်ကဆိုတော့အားပေးတဲ့တင်ကတော့မန်ယူပဲမန်ယူโอเคဟိုဘောဘောလုံးပဲပါကြည့်ဘူးလားကြည့်တော့ကြည့်ဟုတ်လားဘာပြည့်တက်လဲမန်ယူမန်ယူမန်ယူဩအဲအားပေးရင်လိုက်အားပေးမန်ယူညာမန်ယူပဲဩဟုတ်တော့မဟုတ်တော့ဒီနေ့ကျွန်တော်အဓိကဟောပါအင်းစိန်ရလူတွေကိုလိုက်မိတာအကိုရောအင်းစိန်ရလားဟုတ်အင်းစိန်ဟုတ်ဟဲ့လားအင်းစိန်သူအင်းစိန်သားတွေလိုက်မိတာပါဗျာဒါနဲ့အကိုရောကပ်ပဲနော်သွားကြပါလားလောက်တာကပ်ပဲကြီးကြီးပါလာတော့လိုက်လာတာညီမညီမလေးဟုတ်ဟဲ့လားခေါ်ရခေါ်လိုက်တော့ဟဲ့ဟိုစိတ်တော့မရှိရင်တခုကမေးရကြာ
กูป้ายเนี่ยมาเดี๋ยวแล้วบ่าหลบนะว่าจะต้วยเลยแม้ว่าตัวโอ้โหยายๆกระดีมากกูต้วยเลยบ่าหลบเดี๋ยวแล้วแท้นี่ฮะกองอะไรมาไม่ชื่ออ่ะจิกเว้ยเอ้ามาบ่าหลบไปใส่หมดซะก่อนเนาะโอเคอ่ะใจต้องแมนยูใจต้องกระซ้ามาโรนัลโดโรนัลโดโอเคเปียถ้าสมมุติเปียเลยๆนี่จ้ะเมกูมาเพียงมาลุ้นกูตะตาวอย่างเปียเนาะโรนัลโดตีอ่ะเนาะโรนัลโดเนี่ยเมสซี่เนี่ยกบ้าบอลลงอกางซงสุเตี่ยวเบเนเจงซียาดาเลยแม่นตะตาวแมนปริตัตป่ะเนาะสรเอาตูแลแมนปริตัตสรดาตะตาวลงแมนปริตัตสรเมกอนตะคู่มีแมะอิงซงผิดไหนเนี่ยลูตะตาวอย่างเนาะโรนัลโดกบ้าอกางซงบอลลงกะซามาสุเบเนเจงยาแกปูแลชิเจมาเลยเน่เลยตงเจตงเจมาเลยโรนัลโดเนี่ยแมนยูอ่ะโรนัลโดเนี่ยเมสซี่อ๋อเมสซี่อ่ะบลูโรนัลโดอกางซงสุโรนัลโดเป็นอะไรล่ะโรนัลโดหัวหัวนี่ชุยชุยบอลลงนี่บอลลงดีอ๋อนี่6ลงมึงแน่ลงอ๋อไม่เดือดล่ะเออล่ะป่ะโอ้อกูจะรอเปียตะนาว่ะเลยวะนะสอไม่ใช่เว้ยเนี่ยปั้นจะมาลาต่ายได้ลูซึงูบาเนี่ยไอ้ตัวแชนส์ก็สอ2คาไปมั้ยป่ะไม่ใช่แต่สอตั๋วป่ะ2คาไปรู้ยังfine when you're not really fun run it over and alone la aku na na ni san ni bi ai tot tot ni san ni bi prathama takaw pyaw na ha la nga lo belo let la nga lo eh run over nga lo man wa ya be man nga jay okay okay aba be la ya tu pyaw pyaw la ha เออใช่มั้ยอ่ะตู้จะมาลงมาเอ้ามาไปเลยโอเคเป้หมดจิมาจิมาตัวเนี่ยแต่บดุปูอย่างจิมาเออตู้ๆเว้ยเมสซี่เป็นนักลงเลยดาวลงมาไปเปียอ่ะมันตะตองยาพี่โรนัลโดก็งาลงยาเมสซี่เป็นนักลงเลยบ่สอไม่ชื่อโตตะนาโหลเนาะอ่าๆกูเนี่ยเดี๋ยวจะเดินซ่าเหรอเล่นๆไม่จริงแล้วนะจ๊ะโรนัลโดแท้ๆมาเหรอเนาะกบ่มาต้องเมสซี่เว้ยเมสซี่โอเคดาก็เราต้องตะคาไปผิดเลยแมะแม่นั้นตะตองยาพี่ไข่เนี่ยเจลติมากมากตัว9ลงอ๋อ9ลงดันเปียกูเนี่ยจองตะเกียบเยอะด่าว่ะตัวซอมชื่อด้วย9ลงเนาะไปไม่ใส่ตามไม่ใส่ไม่อยู่ล่ะอยู่มาล่ะอยู่มาซอซอมชื่อด้วยเนาะมาปั้นเนี่ยมาบรูตะเกียบจริงแหละโหเป้โหเป้ตัวเออตัวเลยเว้ยกูรู้อ่ะซอยาชะไม่ไปกูล่ะซอชะอ่าโซยาเปียนามเจญาเลยประมาณนี้ว่าก็ขายไปแล้วซอยแล้วซอတော့ล่ะมาเบ้เลยเว้ยโอเคก็ขอเจื้อนะโอเคเจื้อว่าเฉิงพี่ลูกเจื้อนะโอเคโอเคโซไอ้แมตันเขียนเปียเราอกูรู้ดากาเป้ซอกาเป้เม้งกวนตะคู่ยิงมิ้มมั้ยอภิมันเลยဆိုလို့ရှင်ไอ้တော့ကိုကျွန်တော်တီးတန်5000ไปมั้ย2ရက်တိုင်မလို့မရအောင်เนาะဘာလဲဆိုတော့ဟိုအဖြေကတော့တူရမယ်เนาะအဖြေတူရမယ်ဟိုဘသူပိုချစ်လဲဆိုတော့เม้งกวนကျွန်တော်မိမယ်အဖြေတူရမယ်เนาะအဖြေတူရမယ်เนาะအမှန်5000တက်တက်ပြီးမြဲအကိုဒီဘက်နဲ့တော့ ready 1 2 3ဆိုနေဖြစ်ရမယ်เนาะဘသူပိုချစ်လဲเนาะ ready 1 2 3နေရာမကြည့်ချစ်အချင်းမတူးနိုင်ရเนาะတနာပါတယ်သူတော်တယ်မှာဖေးเนาะဘာဖြစ်မတူးเนาะမဖေးတော့เนาะသူကနေရာလုံးချစ်တယ်သူကသူ့ပိုချစ်တယ် sorry okay အချင်းပြည့်ကျေးဇူးပါနာမည်လေးပြောင်းလို့ရအောင်တဲစုပိုင်တဲစုပါဟုတ်ဆက်ရအောင်လို့ဒီပါဆိုင်မိတာ okay ဆိုင်မိတာကျေးဇူးပါတော့အချင်းပြည့်ဟုတ်ကဲ့တို့တော့မင်္ဂလာပါမင်္ဂလာပါမင်္ဂလာပါ okay okay ဟုတ်အကိုတို့အင်းစိန်သားရလားဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်နာမည်လေးမိတ်ဆွေပြောအောင်ကျွန်တော်ကကရောတော့မောင်စော်မင်းဦးစောပါကိုစောပါကိုစောပါ okay ဟုတ်ပါဘောဘောလုံးအသင်းမှာဘယ်အသင်းကြီးကြိုက်ကြအောင်ဟုတ်မန်ယူလို့ကြိုက်အီတလီနဲ့မန်စီးတီးနဲ့ကြိုက်မန်စီးတီးပြိတ္တာပါအကိုကမန်ယူမန်ယူဟုတ်ကကိုကြည့်ပါဦးအော်ဒီပါဘူးဟုတ်တာနော်ရှိရောရှိကြပါသူတို့အာဆိုတော့အကိုတို့၃ယောက်ပါတော့မေးခွန်းမေးလိုက်လို့အရင်မှန်တဲ့လူတတောင်းရမယ်ဗျာသိလားဟုတ်ကဲ့ဒိုလီနဲ့မန်စီးတော့အားလုံးသိမှာပေါ့ဘောလုံးမဲမကြည့်ရဘလောက်ကြာပြီလဲကြည့်တာကိုကြာနေပြီကြာခဲ့ပြီမဟုတ်မကြာဘူးလေဟုတ်ဘာလဲတိနေရပဲတိနေရပဲအကြောင်းနေတော့တရင်ရောတိနေရပဲပေါ့နော်ဆမ်ပီယံလိပမာဆိုတာတိတယ်ကိုပဲโอเคရပြီရိုနယ်ဒိုနဲ့မက်ဆီနဲ့မက်ဆီကကဘာဘောလုံးအကောင်ဆုံးအများဆုံးရထားတာဟုတ်နော်အေးโอเคခဏနေလို့အကိုအဲ့လိုပြောလို့တိသွားမှာပေါ့ဆိုတော့တိသွားပြီသူတို့တိသွားပြီမက်ဆီဘယ်နှလုံးလဲဒိုလေးဘယ်နှလုံးလဲအဖြစ်မှန်းလို့တော်တော်အေးကဲပြောကျွန်တော်ကအီတလီရဲ့ပိုပီလီကိုတိတယ်တော်လည်းပြီးရဲ့ဒါပေမဲ့ဒီတွင်းတော့မသိတော့ဘူး။အခုပြင်လိုက်တော့ဒီကောင်ကောင်းဆုံးလို့ဟာ။ဘောလုံးရတော့ဘောလုံး။ဂျိုလေးနဲ့မက်ဆီကဂိုးအတူတူပဲကိုရဲ့။ဟုတ်ဘူး။ချွေဘောလုံးစုရတာကိုပြောတာ။မက်ဆီက9စု၊ဂျိုလေးက5စု။တန်တန်တန်။က
တောင်းရပြီကျွန်တော်ချက်တာမေးပါဘူးအာဆရာကြီးပဲအဲ့ဒါအကိုတော်တော်ဖြစ်တာမေးဖို့တော့မလိုနော်နာမည်လေးပြန်ပြောပါ369ကိုဇော်ဘောပါကိုဇော်ဘောโอเค369ဟဲ့လားကိုကျန်တူတယ်โอเคမတော်ရေးကြည့်လိုက်ပါအာမေးတော့ရေးကြည့်ပါဦးမကြည့်တော့ကြည့်ကြတော့အကိုတို့လည်း900 900ပြီပါနော်ဟုတ်တယ်လို့ကျေးဇူးပါနော်ကိုချိန်ပေးလို့